အလုံးကိုမင်္ဂလာပါမော်နီဘလက်တွေနှုတ်ကပတ်တော်ဒီနေ့မနေ့ဝင်ငှကျင်တဲ့နှုတ်ကပတ်တွေရဲ့ခေါင်းစဉ်ကငါဂျေစုတည်တင်ဖို့လောက်ပေ၏ဂေါ်ဒူအော်ရာစာဒုတိယဆောင်ခန်းကြီး7အငယ်9ငါဂျေစုတည်တင်ဖို့လောက်ပေ၏ငါတကူသည်အာနယ်ခြင်းဖြစ်၌စုံလင်တတ်သည်ဟုမိန့်တော်မူ၏ထို့ကြောင့်ခရစ်တော်၏တကူသည်ငါပေါ်၌ဂျေဝုံးမိအကြောင်းငါကို၌အာနယ်ခြင်းဖြစ်ကိုဝမ်းမြောက်သောစိတ်နှင့်ဝါကြွားခြင်းကသာ၍ငါလိုရှိ၏ချစ်တော်မိဘညီကောင်မများကျွန်တော်တို့ရဲ့ဘဝအတ္တတာထဲမှာတွေ့ကြုံနေရတဲ့ပြဿနာအခက်အခဲဒုက္ခဆင်းရဲခြင်းအမျိုးမျိုး၌ဖခင်သခင်ရဲ့ဂျေစုတော်ဟာလိုလောက်တာဖြစ်တယ်လိုလောက်တဲ့ဂျေစုတော်အောက်မှာတက်ရှင်နိုင်ဖို့အတွက်သင်ကြုံတွေ့နေရတဲ့အဲ့ဒီဒုက္ခမျိုးမျိုးထဲ၌ဖခင်ရဲ့ဂျေစုတော်ကိုချီးမွမ်းတတ်တော်သူဖြစ်ဖို့ဘုရားရှင်ကောင်းချီးပေးပါစေ။ God to Ora Sa ဒုတိယဆောင်ခန်းကြီး7အငယ်9ကနေ10ထိဖတ်ကြည့်တဲ့အခါငါခံရသောဗျာဒိတ်တော်အလွန်ထူးမြတ်၍ငါသည်ထောင်လွှားသောစိတ်မရှိစေခြင်းကငါကိုတန်ခတ်တော်မူသောစာတန်တမန်တည်းဟုသောငါကို၌စူးသောစူးကိုပေးတော်မူ၏။ထိုဆင်းရဲခြင်းနှင့်ကင်းလွတ်မြေကြောင်း၃ချိန်မြောက်အောင်သခင်ဘုရားကိုငါဆုတောင်း၍တနာတော်ခံပြီးလည်းရင်ငါဂျေစုသည်တင့်ဖို့လောက်ပေ၏ငါတကူသည်အာနယ်ခြင်းဖြစ်၌စုံလင်တတ်သည်ဟုမိန့်တော်မူ၏ထို့ကြောင့်ခရစ်တော်၏တကူသည်ငါပေါ်၌ဂျေဝုံးမိချောင်းငါကို၌အာနယ်ခြင်းဖြစ်ကိုဝမ်းမြောက်သောစိတ်နှင့်ဝါကြွားခြင်းကသာ၍ငါလိုရှိ၏ထို့ကြောင့်ခရစ်တော်ကြောင့်ခံရသောအာနယ်ခြင်းကဲ့ရဲ့ခြင်းဆင်းရဲခြင်းညှင်းဆဲနှိပ်စက်ခြင်းကြတိစွာသောဒုက္ခဝိနာခံခြင်းတို့ကိုငါနှစ်သက်၏။ကြောင်းမူကားငါသည်အာနယ်သောခါတကူနှင့်ပြည့်စုံလျက်ရှိ၏။တမန်တော်ကြီးရှင်ပေါလုရဲ့အသက်တာထဲမှာမခံနိုင်လောက်အောင်ဆင်းရဲခြင်းအမျိုးမျိုးကိုကြုံတွေ့ရတာဖြစ်တယ်။အဲဒီဆင်းရဲခြင်းတွေဟာဖခင်သခင်ရဲ့အခွင့်နဲ့မာနစီကလာတာဖြစ်တယ်။ဘာကြောင့်ဖခင်ရှင်ကအခွင့်ပေးရလဲဆိုရင်ထောင်လွှားသောစိတ်မရှိဖို့အခွင့်ပေးထားတာဖြစ်တယ်။နှိတ်ချစွာနဲ့ဘုရားရှင်အမှုတော်ကိုဆောင်ဖို့အခွင့်ပေးထားတာဖြစ်တယ်။ရှင်ပေါလုဆုတောင်းတဲ့အခါမှာဘုရားရှင်ဟာဆင်းရဲခြင်းအမျိုးမျိုးကိုမဖယ်ဘဲနဲ့အဲဒီဆင်းရဲခြင်းထဲမှာဘုရားသခင်ဂျေစုတော်နဲ့လွမ်းခြုံထားတယ်ဆိုတာကိုတွေ့ရတယ်။ရှင်ပေါလုရဲ့အသက်တာထဲမှာအဲဒီလိုကြုံတွေ့နေရတဲ့အခက်ခဲမျိုးမျိုးထဲမှာဘုရားသခင်ရဲ့ဂျေစုတော်နဲ့တကူတော်ဟာตา၍ခံစားစေတယ်လို့နားလည်လာတဲ့အခါမှာကြုံတွေ့နေရတဲ့အခက်ခဲထဲ၌ဘုရားသခင်ရဲ့ဂျေစုတော်ကိုချီးမွမ်းနိုင်တာဖြစ်တယ်။ချစ်တော်မိဘညီကောင်မတော်မများကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာကြုံတွေ့နေရတဲ့ပြဿနာအခက်ခဲဆင်းရဲခြင်းအမျိုးမျိုးဟာဘုရားသခင်အခွင့်နဲ့မာနစီကလာတာဖြစ်တယ်။သို့တော်လည်းအဲ့ဒီပြဿနာအခက်ခဲဆင်းရဲခြင်းအမျိုးမျိုးကြောင့်သင်ဟာရှုံးနိမ့်သွားမှာမဟုတ်ဘူး။သင်ဟာအောင်မြင်တော်သူဖြစ်တယ်။ဖယားရှင်အခွင့်ပေးလိုက်တဲ့အရာကဖယားရှင်သင်အားဖြင့်သူ့ရဲ့ဘုန်းကိုထင်ရှားစေဖို့အတွက်အခွင့်ပေးလိုက်တာဖြစ်တယ်။သင်ဟာအဲ့ဒီပြဿနာကြောင့်ဖယားရဲ့တက်တီကိုသင်တာ၍ခံစားစရာအကြောင်းဖြစ်တယ်။လူတွေကိုတက်တီခံဖို့ဖြစ်တယ်။ဒါကြောင့်မလို့ကြုံတွေ့နေရတဲ့မျိုးစုံသောအခက်အခဲတွေထဲမှာညီးတွားမနေပါနဲ့။ချီးမွမ်းလိုက်ပါ။ထိုသခင်ကိုကောင်းချီးပေးလိုက်ပါ။ဖယားရှင်အခွင့်ပေးလိုက်တဲ့ရည်ရွယ်ချက်ကမမနာမထောင်တော့ဖို့ဖြစ်တယ်။ဘုရားသခင်ယေရှုဟာအဲ့ဒီပြဿနာအခက်ခဲထဲမှာသာ၍လိုအပ်တယ်လို့နားလည်ပြီးတော့မှထိုသခင်ကိုခိုးလုံကူးစားဖို့အတွက်ဘုရားကအခွင့်ပေးလိုက်တာဖြစ်တယ်။ဒါကြောင့်သင်ကြုံတွေ့နေရတဲ့အခြေအနေအမျိုးမျိုးထဲ၌အာမငယ်နဲ့စိတ်ဓာတ်မချပါနဲ့။ဘုရားသခင်ယေရှုတော်ကိုချီးမွမ်းလိုက်ပါ။ကိုရော့ကိုနေရာပေးပါ။အဲ့ဒီအခြေအနေမျိုးမျိုးထဲမှာခံနိုင်တဲ့ခွန်အားနဲ့တကူကိုဘုရားရှင်ပေးတည်တာမကထိုသခင်ကငါယေရှုဟာတင့်ဖို့လောက်တယ်လို့အမြဲတမ်းတန်ရှင်သောဝိညာဉ်တော်အဖြစ်စကားပြောနေမှာဖြစ်တယ်။ထိုသခင်ရဲ့ယေရှုတော်အောက်မှာအသက်ရှင်တက်လာတဲ့အခါမှာကြုံတွေ့နေရတဲ့ပြဿနာအခက်အခဲကြောင့်ကျွန်တော်တို့ရဲ့ဝိညာဉ်ရေးရာဟာတစ်နှစ်ပြီးတစ်နှစ်ရင်းကျက်ကြီးထွားတည်တာမကကြွယ်ဝသောယေရှုတော်ကိုအစင်ခံစားမှာဖြစ်တယ်ဆိုတာကိုဝေငှအားပေးပါတယ်အရောက်စီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။